အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ခေတ္တဒေဝရမင်းအွန်လိုင်းနဲ့သာသနာဖြတ်ဘုံကြီးဥဝတော်တို့နဲ့အတူပစီကြီးကျေးရွာမှာပြည်သူ182ဦးသေဆုံးခဲ့တဲ့လေကြောင်းတိုက်ခိုက်မှုအတွက်မင်းအွန်လိုင်းနဲ့အပေါင်းပါ6ဦးပြူစောတီကောင်းဆောင်ဝါတော်တို့ကိုအကြမ်းဖက်မှုနဲ့အမှုဖွင့်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တင်ဆက်ပေးခြင်းပါတယ်လေကြောင်းတိုက်ခိုက်ဖို့စစ်တပ်ကိုတရင်ပေးပို့သူ၄ဦးကိုဖမ်းဆီးရမိပြီးဥပဒေနဲ့အညီအရေးယူပါမယ်ရန်ကုန်ဧပြီလ29ရက်နေ့စကိုင်းတိုင်းကပ်ဘလူမြို့နယ်မှာပြည်သူ182ဦးအထိတေဆုံးစေခဲ့တဲ့ပစီကြီးရွာလေကြောင်းတိုက်ခိုက်ခံရမှုမှာစစ်တပ်ကိုတရင်ပေးပို့ခဲ့ရတဲ့သူတို့ချို့ကိုဖမ်းဆီးရမိပြီးဥပဒေနဲ့အညီအရေးယူအပြစ်ပေးမည်ဖြစ်ကြောင်းမင်းအွန်လိုင်းနဲ့အပေါင်းပါ6ဦးပြူစောတီကောင်းဆောင်ဝါတော်တို့ကိုလည်းအကြမ်းဖက်မှုနဲ့အမှုဖွင့်လိုက်ကြောင်းအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးဝန်ကြီးဌာနကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်ပစီကြီးရွာမှာခန္ဓာချင်းပါနေတဲ့အချိန်လေကြောင်းတိုက်ခိုက်မှုပြုလုပ်ဖို့တရင်ပေးပို့ခဲ့တဲ့စကားစတရင်ပေးတရားခံတွေဖြစ်တဲ့တရားခံသိန်းရွှေ53နဲ့ဦးချိုး62နဲ့ဇော်မင်း36နဲ့ရင်ရင်ဝင်း30နဲ့တို့ကိုဖမ်းဆီးရမိခဲ့ကြောင်းအဲ့ဒီတရားခံ၄ဦးကိုကံဘလူမျိုးနဲ့ပြည်သူရဲတပ်ဖွဲ့စခန်းပတင့်မြင့်ဆောင်2323အကြမ်းဖက်မှုတိုက်ပြရေးဥပဒေပုံမှာ54နဲ့အမှုဖွင့်လစ်ထားရှိပြီးပြည်သူရဲတပ်ဖွဲ့မှအဲ့ဒီအမှုကိုခိုင်မာစွာတိစောက်တရားစွဲနိုင်ရေးဆောင်ရွက်လျက်ရှိကြောင်းသိရှိရပါတယ်။ဒါပြင်တရားခဏတွေကိုစစ်ဆေးပေါ်ပေါက်ချက်အကြမ်းဖက်ပြူကောင်းဆောင်ဝါတော်နဲ့အပေါင်းပါ2ဦးတို့ကိုလည်းကံဘလူမျိုးနဲ့ပြည်သူရဲတပ်ဖွဲ့စကန်ပသုံးမြင့်ဆောင်2023အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှာ54ဖြင့်၎င်းမေအောင်လိုင်းအပါဝင်တရားခံ6ဦးတို့ကိုလည်းကံဘလူမျိုးနဲ့ပြည်သူရဲတပ်ဖွဲ့စခန်းပနှင့်မြင်းဆောင်2023အကြမ်းဖက်မှုတိုက်ပြရေးဥပဒေပုံမှ54ဖြင့်၎င်းမျိုးနဲ့ပြည်သူတပ်ဖွဲ့မှုကတရားလိုပြုလုပ်ပြီးအမှုဖွင့်ဆောင်ရွက်ထားကြောင်းသိရှိရပါသည်။ဧပြီလ17ရက်နေ့နနက်9နာရီခွဲအချိန်မှာပစီကြီးကျေးရွာတွင်အရက်သားတွေအခြေပြုဖွဲ့စည်းထားတဲ့ကျေးရွာပြည်သူအုပ်ချုပ်ရေးအဖွဲ့မှရွာနီး60မှရွာသူရွာသားများကိုဖိတ်ကြားပြီးရက်တလေရွာတလေအရာရုံးတစ်တက်အလူတန်းအဖြစ်သမင်းဖိတ်ကျွေးနေတဲ့အချိန်မှာအကြမ်းဖက်အာဏာသိမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ရဲ့လက်အောက်ခံလေးတပ်မှ Yak 130တိုက်လေယာဉ်နဲ့ ML-35 တိုက်ခိုက်ရေးရဟတ်လေယာဉ်တွေနဲ့အရဲသားပြည်သူတွေကိုဘုံကျဲတိုက်ခိုက်ခြင်းစစ်တပ်တွေနဲ့ရော့ကက်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြပါတယ်။အဲ့ဒီလေကြောင်းတိုက်ခိုက်မှုမှာအရွယ်မရောသေးတဲ့ကလေးသင်ငယ်များအပါအဝင်အပြစ်မဲ့အရဲသားပြည်သူ182ဦးထိသေဆုံးပြီးအပြင်းထန်ဒဏ်ရာရရှိသူ29ဦးထိရှိကြောင်းသိရှိရပါတယ်။ကျွန်တော်တို့မြန်မာပြည်သူတွေအဖို့နေရင်တလုံးတိုက်တလုံးကားတစီးဆိုတာဖြစ်လာဖို့မလွယ်ပါဘူးဒါပေမဲ့မင်းအောင်လှိုင်ရဲ့စစ်ကွေးတွေကတော့ဒီတံမိုးတွေကိုဘယ်တီးပါမလဲသူတို့ကတော့ဒါမျိုးတွေနေဘူးထိုင်ဘူးဒါမှမဟုတ်ပဲပြည်သူတွေရဲ့အိမ်တွေကိုမီရှို့ပြည်သူတွေရဲ့တိုက်တာတွေကားတွေအားလုံးကိုမီရှို့ဖျက်ဆီးပြီးပစ္စည်းတွေကိုသူတို့ကအကြမ်းဖက်ဓမြသပွဲယူဆောင်ခဲ့ကြပါတယ်ဒါရင်မကသည်အခုနောက်ပိုင်းမှာတော့စာတင်ကြောင်းတွေဆေးရုံတွေကိုပါမာလာနဲ့အပေါင်းပါတွေကဖျက်လို့ဖျက်ဆီးလုံနေကြပါတယ်ပြည်သူပိုင်းစေယုံစေကန်းတွေကိုစစ်ကောင်စီကလေကြောင်းဖြင့်ထပ်မံဘုံကျဲတိုက်ခိုက်မှုတွေပုံမှုဆိုးရွားလာပြီးအပြည်ပြည်ဆိုင်ရာနဲ့ပြည်တွင်းဥပဒေများကိုပြောင်ပြောင်တင်းတင်းချိုးဖောက်နေပြီးနိုင်ငံတကာကလည်းမတီချိုးချွန်ပြုတ်နေတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အကြမ်းဖက်စစ်ကောင်စီကပြည်သူတွေကိုကျမ်းမာရေးစောင့်ရှောက်မှုပေးတဲ့စေယုံစေကန်းတွေကိုရည်ရွယ်ချက်ထားပြီးလေကြောင်းမှဘုံကျဲတိုက်ခိုက်နေမှုများပုံမှုဆိုးရွားလာကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကျမ်းမာရေးဝန်ကြီးဌာနကလည်းသတင်းထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီကပြည်သူကျမ်းမာရေးကဏ္ဍအပေါ်ရည်ရွယ်ချက်ရှိရှိပြစ်မှတ်ထားပြီးအကြမ်းဖက်တိုက်ခိုက်နေခြင်းဟာဆိုရင်ဂျနီဗာကွန်ဗင်းရှင်းကမ္ဘာကူလားသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တွေနိုင်ငံတကာဥပဒေတွေနဲ့ပြည်တွင်းဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေခြင်းဖြစ်ကြောင်းနိုင်ငံတကာအတိုင်းအဝန်အနေနဲ့အမြန်ဆုံးတားဆီးအရေးယူရန်NUG အစိုးရကအချိန်ချင်းတတိပေးတိုက်တွန်းခဲ့ပေမယ့်နိုင်ငံတကာတိုင်ဝမ်ရဲ့တုံ့ပြန်ဆောင်ရွက်ချက်များကတော့နေခွေပြီးမတိချိုးချွန်ပြုနေကြဆဲဖြစ်ကြောင်းဖော်ပြထားပါတယ်။ဧပြီလ25ရက်နေ့မှာရှမ်းပြည်နယ်တောင်ပိုင်းအနောက်ကယန်းဒေသဖဲခုံမြို့နယ်ရင်ွဲ့ကြီးရွာအုပ်စုမှာရှိတဲ့စောင်းဖွေးပြည်သူစေယုံမှာလူနာရီကျမ်းမာရေးဝန်ထမ်းတွေနဲ့စစ်ဘေးရှောင်ပြည်သူတွေရှိနေတဲ့အချိန်မှာအကြမ်းဖက်စစ်တပ်ကတိုက်လေရင်နဲ့၅ချိန်တက်မနဲ့ဘုံသီး10လုံးကျော်ဘုံကျဲပစ်ခတ်ခဲ့ကြောင်းသိရပါဗျ။ဘုံကျဲတိုက်ခိုက်မှုအတွင်းမှာအသက်15နှစ်အရွယ်ကလေးငယ်တဦးအပါအဝင်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထိခိုက်ဒဏ်ရာရရှိသူတွေနဲ့ကလေးမိဖွားပြီး၂ရက်သာရှိသေးတဲ့အမျိုးသမီးလူနာမပန်းလက်ဦးအသက်18နှစ်အရွယ်ဦးခေါင်းမှာဘုံစားဖောက်ဝင်တန်ရာရရှိပြီးအသက်အန္တရာယ်ရှိတဲ့အခြေအနေမှာရှိနေကြောင်းဆေးရုံအဆောက်အအုံများစုဆေးနဲ့ဆေးပစ္စည်းများဆိုင်ငယ်နဲ့ကားအချို့လည်းပျက်စီးသွားကြောင်းသိရပါဗျ။အလားတူမလ24ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ဟာ
ကရင်ဒီကရားပြည်နယ်ဒီမော့ဆိုးမြို့နယ်ရဲ့အရှိဘတ်ချမ်းမှာရှိတဲ့ဒေါ်တမကြီးစေယုံကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးစေယုံမှာလုံးဝပျက်စီးသွားခဲ့ပြီးစေယုံအနီးမှာရှိတဲ့ပြည်သူတဦးတေဆုံးခဲ့ကြောင်းသိရပါဗျ။ NUG ကျမရေးဝင်ကြီးဌာနအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်တိုက်ခိုက်မှုများရှိနေပေမဲ့ပြည်သူ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုသူရဲကောင်းကျန်းမာရေးဝန်ထမ်းများဒေသခံအဖွဲ့အစည်းများတိုင်းရင်းသားပြည်သူများနဲ့လက်တွဲပြီးစွမ်းစမ်းတမန်ဆက်လက်ဆောင်ရွက်သွားမည်ဖြစ်ကြောင်းပြည်သူများထံသို့အတည်ပြုထုတ်ပြန်ထားပါတယ်။နောက်ဆုံးအကြောင်းအရာတစ်ခုအနေနဲ့ညောင်ကားရှိနေပြီးရဲစခန်းကိုဝင်ရောက်တိုက်ခိုက်မှုရဲတပ်ဦးတေဆုံးရေပြူမှာပြည်စော်တီတပ်ဦးပြစ်ခတ်ခံရပြီးတေဆုံးနေဆိုတဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။ပဲခူးတိုင်းဝေါ်မြို့နယ်ညောင်ကားရှိနေပြီးရဲစခန်းကို PDF များကဝင်ရောက်တိုက်ခိုက်ခဲ့ရမှာရဲတပ်ဖွဲ့ဝင်တဦးတေဆုံးသွားကြကြောင်းပဲခူး region PDF တပ်ဖွဲ့ကပြောပါတယ်။ April 28ရက်နေ့ည9နာရီအချိန်ဝေါ်မြို့နယ်ညောင်ကားရှိရဲစခန်းကို PDF တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးရဲတပ်ဖွဲ့ဝင်တဦးတေဆုံးကြကြောင်းပဲခူး region PDF တပ်ဖွဲ့ထံကနေသိရှိရပါတယ်။ဧပြီလ29ရက်နေ့ည9နာရီအချိန်ခန့်မှာညောင်ကားရှိနေမီစခန်းမှာရဲတပ်ဖွဲ့ဝင်များတန်းစီနေတဲ့အချိန်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာကင်းသမားတဦးနေရာမှာပွဲချင်းပြီးတေဆုံသွားကြောင်းတေဆုံသွားတဲ့အလောင်းကိုညောင်ကားရှိစေယုံကိုပို့ဆောင်ထားပြီး၎င်းရဲ့အမည်ယာရုအဆင့်ကိုဆက်လက်အတည်ပြုလျက်ရှိကြောင်းသိရှိရပါတယ်ဒီလိုမျိုးဝင်ရောက်ပစ်ခတ်တိုက်ခိုက်ခြင်းရဲစခန်းကင်းစင်ပေါ်နဲ့ကရုတ်ချင်းများအတွင်းရှိရဲတွေကပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့တဲ့အပြင်ဖျားကြီးအမြောက်တပ်မှအင်အားလုံးရင်းနဲ့စစ်ကူထွက်လာသဖြင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာလာခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုဝေါ်မြို့နယ်ပကဖားနဲ့ပဲခူးခရိုင် PDF တပ်ရင်း3031ပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းကာတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။အလားတူတနင်္သာရီတိုင်းထဝက်ခရိုင်ရေပြူမြို့နယ်ကံပေါက်ကစစ်ကောင်စီတရင်ပေးပြူစောတီအဖွဲ့ဝင်တဦးကိုဖားချောင်းကြီးရွာအုပ်စုစေရင်စုရွာတွင်ပြစ်ခတ်ခံရပြီးတေဆုံသွားကြောင်းဒေသတွင်းတရင်ရေးမြစ်ထံကနေသိရှိရပါသည်။ဧပြီလ29ရက်နေ့ည9နာရီခန့်အချိန်ခန့်ကပေါက်ဒေသဗိုလ်ချုပ်ရပ်ကွက်မှနေထိုင်တဲ့အသက်50အရွယ်ဦးမျိုးစိုးသူဟာအကြမ်းဖက်စစ်ကောင်စီတပ်မှထွက်ထားကပြူစောတီဖြစ်လောက်ကင်နေပြီးငါကစစ်တပ်နဲ့ပိုင်နေကြလို့အမဲခွန်ယူစွာပြောဆိုလေရှိသူဖြစ်တယ်လို့ဆိုပါတယ်။သူကစစ်တပ်နဲ့ပိုင်နေဆိုပြီးအမဲခွန်ယူစွာနဲ့ပြောလေရှိတယ်။သူ့ရဲ့ channel မှာတနက်ကြီး6ချက်ပြစ်တက်ခံရပြီးတေဆုံသွားတာပါ။သူကကံပေါက်မှာဆိုရင်စစ်ကောင်စီတရင်ပေးအကြီးစားပေါ်သူဟာစစ်ကောင်စီတပ်တွေကိုတရင်ပေးတာတွေလုပ်တယ်။ရွာမှာကသူကစစ်တပ်နဲ့ပိုင်နေဆိုပြီးသူလုံးချင်းစလို့လုပ်တယ်။သူ့မှာပြူစောတီတပည့်တွေလည်းအများကြီးရှိတယ်။သူကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလည်းသတင်းပေးဆက်မလုပ်ဖို့အကြိမ်ကြိမ်တတိပေးထားတယ်။သူကလိုင်းနာမှုမရှိဘဲဇက်လက်လောက်ကင်နေတာကြောင့်အခုလိုပြစ်ဒဏ်ခံရတာနေမှာလို့ကံပေါက်ဒေသနေပြည်သူတို့ကပြောထားပါဗျ။ပြစ်ခတ်ခံရပြီးတေဆုံသွားတဲ့အလောင်းကိုဧပြီလ28ရက်နနက်10နာရီခန့်က3ဘိတ်ဖြင့်၎င်းရဲ့ခြံတွင်းမှာနေကိုတည်ယူသွားကြောင်း၎င်းကိုမြေတီးအဖွဲ့စီကပြစ်ခတ်ရှင်းလင်းတယ်ကိုမသိရသေးကြောင်း၎င်းကဆက်လက်ပြောကြားထားပါဗျ။